Okay ကျွန်တော်လေ့ကျင့်ခန်းလေးတစ်ခုစလုပ်ကြည့်အောင်ဟောဒီ logo လေးရေးဆွဲကြည့်မယ်အရင်ဆုံးကျွန်တော်အပြင်ဘက်ကဒီအခွန်လေးကိုအရင်ပြုလုပ်မယ် rectangle တစ်ခုရေးဆွဲလိုက်တယ်ဟောဒီ document စတူကန်ကိုပြင်ကျင်လို့ရှိရင် array နဲ့ကနေပြီးတော့ convert to curves convert to curve လုပ်လိုက်မှကျွန်တော် shape 2သုံးဆွဲရတာအဆင်ပြေမယ်ဒီ point လေးကိုဒီဘက်ကိုရွှေ့ခြင်းတယ်အဲ့လိုရွှေ့မယ်ဆို shape 2လေးနဲ့ရွှေ့လိုက်တယ်ဒီနားလေးကိုဒီပုံစံအခုံးလေးလုပ်ခြင်းတယ် click တစ်ချက်ချတယ် right click to curve အဲ့လို to curve လုပ်လိုက်မှကျွန်တော်ပြင်လို့ရမယ်ဟောလို့လေပြီးရင်ဒါလေးအောက်ဘက်ကိုဆွဲတယ်ဒီကောင်လေးကို click နှိပ်လိုက်ပြီးတော့ဒါလေးပြန်ပြီးတော့ဖြောင်းဟောဒီဘက်တစ်ဖက်ကျွန်တော်ဒီဘက်ကိုဖြတ်ထုတ်ဖို့အတွက်ကျွန်တော်စဝိုင်းတစ်ဝိုင်းနဲ့ရှားလိုက်မယ်စဝိုင်းတစ်ဝိုင်းနဲ့ရပြီးတော့သူ့ကိုဖြတ်မယ်ဒီအတွက်သူ့ကို select မှတ်တယ် shift ကိုဖိပြီးတော့သူ့ကိုထပ်မှတ်တယ်ပုံတစ်ခုကနေတစ်ခုကိုဖြတ်တော့မယ်ဆိုလို့ရှိရင်ဖြတ်မဲ့ကောင်ကိုအရင်မှတ်တယ်အဖြတ်ခံမဲ့ကောင်ကိုနောက်မှမှတ်တယ်ပြီးလို့ရှိရင်ဖြတ်ထုတ်မယ်ဆိုတော့ဟောဒီ trim ကိုသုံးလိုက်မယ်ဒါလေးကိုပြန်ဖြတ်မယ် click နှိပ်လိုက်တယ် delete ကိုနှိပ်လိုက်တယ်သူ့ကို copy ပွားပြီးတော့ညာဘက်ကိုကျွန်တော်လှမ်းမယ်အဲ့လိုလှမ်းတဲ့အခါမှာတိကျမှုရှိစေရအတွက် view ထဲက start to object ဒါလေးကိုဖွင့်ထားမယ်ဟုတ်ပြီဒါလေးကိုဖွင့်ထားတော့ကျွန်တော်ကသူ့ကို copy ပွားမယ်ဒီအတွက်အပေါင်းကိုနှိပ်လိုက်တယ်ဘယ်ညာကျွန်တော်လှမ်းမယ်ဟောဒီမှာ mirror horizontally နေရာရွှေ့တဲ့အခါမှာကိုကထိကပ်မှုရှိစေရအတွက်သူနဲ့ဒီဘေးကနေဆွဲရွှေ့သွားတယ် control လေးဖိထားဒါမှဖြောင်းပြောင်းလေးသွားမယ်သူနဲ့လုံးဝထိတွေ့နေအောင်လို့ပြီးရင်တို့နှစ်ခုကို select မှတ်ပါဟောဒီမှာ weight ဒါလေးကိုသုံးဆွဲလိုက်ပါတယ်ဒီပုံစံကျွန်တော်ရမယ်ဟုတ်ပြီဒါကကျွန်တော်အပြင်ကအကိုအတွက်အရင်လုပ်လိုက်တာပြီးရနောက်မှာကျွန်တော်ဒီအတွင်းထဲကဟောဒီတောင်ပန်လေးလုပ်မယ်တောင်ပန်လေးကိုမလုပ်ခင်ဒီတောင်ပန်လေးကိုကရာရချက်ကလေးအရင်ပြုလုပ်မယ်အဲ့တောင်ပန်လေးပြုလုပ်ဖို့အတွက်စဝိုင်းလေးတစ်ဝိုင်းကျွန်တော်ရှားလိုက်မယ်အဲ့စဝိုင်းလေးကိုတစ်ပိုင်းဖြတ်တောက်ပြမယ်ကိုလိုသလောက်ရှားလိုက်မယ်ဖြတ်မယ် trim သူ့ကိုဖြတ်လိုက်တယ်နောက်တစ်ခါသူ့ကို copy ပွားမယ် keyboard ကအပေါင်းလေးကိုနှိပ်လိုက်တယ်ချုပ်ညင်တဲ့ shift ကိုဖိပြီးတော့အချိုးကိုက်လေးတောင်းကနေချုပ်ယူလာတယ်ဒီပေါ်မှာလာထားမယ်သူ့ကိုချုပ်လိုက်မယ်ဟောဒီလိုလေး view ထဲကနေပြီးတော့ snap လေးကိုပြန်ဖြုတ်ထားတယ်ဘာကြောင့်လဲဆိုတော့ဒီမှာနေရာရွှေ့တဲ့အခါကတ်မနေအောင်လို့ဟုတ်ပြီကျွန်တော်လိုတဲ့လောက်လေးယာထားချက်ပြုလုပ်မယ်ဒါလည်းသူ့ဖြတ်မှာပဲသူတို့နှစ်ခုကို select လုပ်လိုက်တယ်ပြီးရင် trim ကိုနှိပ်လိုက်တယ်ဒီပုံကိုပြန်ဖြတ်လိုက်တယ်သူ့ကိုအလဲကောင်guideline လေးမှတ်လိုက်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကနှစ်ချမ်းတူတဲ့အတွက်ကျွန်တော်တစ်ချမ်းပဲရေးဆွဲမယ်နှစ်ချမ်းဒီပုံကြည့်လိုက်တော့ဘယ်နဲ့ညာနဲ့သဘောတရားတူနေတဲ့အတွက်တစ်ချမ်းပဲကျွန်တော်ဆွဲလိုက်မယ်ဟုတ်ပြီတစ်ချမ်းဆွဲတော့ကျွန်တော်ဒီမှာယာရချက်ပြုလုပ်ဖို့တောင်ပန်ကိုရေးလိုက်တယ်1 2 3 4 5
hoi pekaro alpaka quedwara no. Time 1, 2, 3, 4 tima piamin lady ya like me. Get the rock what tima general ya 1 da 2 3 4 အဲ့လိုမျိုးလေးကျွန်တော်ယာထားလိုက်တယ်ယာထားတော့ကွကွန်ပျူတာသုံးတာပဲလေကိုယ့်ရဲ့ယာထားချက်မကြိုက်ရင်ချိန်ပြီးဒီမှာကျွန်တော်ညှိလို့ရတယ်ဒါတွေကဘယ်စိတ်ပိုင်းဘယ်လောက်ထိတော့ကျွန်တော်ပေါ်လွင်အောင်လုပ်မယ်ဒါလေးတွေကျွန်တော်ယူထားလိုက်တယ်ဒီသဘောတရားလေးပေါ့โอเคဟုတ်ပြီဒီအထိကျွန်တော်ကသဘောစင်ပြေသွားပြီဆိုမှဒါကျွန်တော်ကပုံချမ်းသွန်းလောင်းခြင်းပဲဖြစ်တယ်သူ့ဒီထဲမှာပုံဝင်ဆွဲတော့မှာဖြစ်တဲ့အတွက်သူ့ကိုလောချလိုက်မယ် right click lock object ဒီအတွင်းထဲလေးတွေကိုကျွန်တော်ကဝင်ဆွဲမှာ free undo ကျွန်တော်သုံးမယ် free undo နဲ့သုံးတဲ့အခါမှာကိုထက်ဆွဲတဲ့ပုံနဲ့ဒီအောက်ကယာထားတဲ့ပုံနဲ့ရောထွေးမှုမရှိအောင် outline ကိုကျွန်တော်အရောင်လေးတစ်ခုပြောင်းထားလိုက်မယ် outline ရဲ့အရောင်လေးကိုကျွန်တော်ပြောင်းဖို့ keyboard က order ကိုဖိပြီးတော့ click နေလိုက်ပါ okay အဲ့ပါမြင်တွေ့ရတဲ့အတိုင်းအနီရောင်ကနေစမယ်ဟုတ်ပြီကိုလိုချင်တဲ့အနေထားလေးတွေကို line တီးတန့်ဆွဲဖို့အတွက် free undo တော်၎င်း 3 point cap တော်၎င်းကြိုက်တာသုံးလိုက်ပါ click နေတယ်ဒီမှာဖိဆွဲလိုက်တယ်အဲ့လိုဖိဆွဲတဲ့အခါမှာမြင်းပြောင်းမဖြစ်ဘူးဆိုရင် control လေးနဲ့ဆွဲပြီးရင် click နေလိုက်ပြီးရင်ဒီဘက်ကနေပြီးတော့လေဒီမှာလာဟောလို့ဆွဲလိုက်မယ်ဒါသူ့ပုံရဲ့အလိုအရကျွန်တော်လိုက်ပြီးတော့ဆွဲနေပြီဒီဘက်ကိုလည်းဒီလိုလာနေလိုက်ဒီဘက်ကသူကအဖြောင်သွားတာအဖြောင်သွားတာဆိုတော့ကိုက free undo ကိုလဲပြီးတော့သုံးလို့ရတယ် click နေတယ်နေတယ်နောက်မှတ်ကနေ click တစ်ချက်ပြန်နေရတယ်နေတယ်ပြီးရင်ဒီမှာလာပြီးတော့စုံလိုက်တယ်တစ်ချက်ဟုတ်ပြီအဲ့အတိုင်းပဲတစ်ခါနောက်တစ်ခု click နေတယ်ဒီထဲမှာပဲကျွန်တော်ဆွဲသွားမယ် click နေတယ် click နေတယ် click နေတယ် okay အဲ့အတိုင်းဆက်ဆွဲမယ် click တစ်ချက်နေတယ်တစ်ချက်နေတယ်တစ်ချက်နေတယ်နေတယ်နေတယ်ဒီမှာတစ်ချက်နေတယ်ဒီမှာတစ်ချက်နေတယ်ဆက်ပြီးတော့ဆွဲမယ်တစ်ချက်နေတယ်ကလေးတစ်ချက်ပြန်နေတယ်တစ်ချက်ထပ်နေတယ်တစ်ချက်နေတယ်ဒီဘက်ကိုလာတယ်တစ်ချက်နေတယ်တစ်ချက်နေတယ်အဲ့ဒီတိုင်းဒီဘက်ကထပ်လာတယ်တစ်ချက်နေတယ်ဟုတ်ပြီအဲ့ဒီဘက်မှာကြတော့ကွဒီမှာလာပြီးတော့ပြန်လာပြီးတော့စုံလိုက်တော့မယ်ဒီနားလေး shape tool လေးနဲ့ click တစ်ချက်ချတယ် right click to cap ပြောင်းပြီးတော့ဒီလို white string လေးလုပ်လိုက်တယ် okay ရပြီဆိုတော့ကျွန်တော်အောက်က outline ရာထားချက်ကိုဖယ်မယ် right click unlock unlock ပြုလုပ်တယ်ဘာကြောင့်လဲဆိုခုနကလောချထားတာရှိနေလို့သူ့ကို select မှတ်တယ်ဖြတ်တယ်လောချထားတာရှိနေကျွန်တော်လောတွေရင်ဖြည့်ရမယ်ဗျ right click ကျွန်တော်မှာ unlock
ဖြတ်တယ်ရပြီဒီဟာလေးကိုဒါလေးကကျွန်တော်ဖြူရောင်လေးအောက်လိုင်းနေကျွန်တော်မပါချင်ဘူးအောက်လိုင်းနေဖြောက်မယ်ဆိုရင် order ဖိပြီးတော့နှိပ်လိုက်ပါ group ဖွဲ့ထားလိုက်ပါ control G ဒါဖြူအောင်ပေါ်မှာဖြူအောင်ပေါ်ဖြစ်နေလို့မပေါ်ဘူးဒါလေးကို copy ပွားမယ် keyboard ကအပေါင်းကိုနှိပ်တယ်ဘယ်ညာ flip လန်တယ်အလဲကနေရွှေ့သွားတယ် control ဖိထားဟုတ်ပြီသူတို့နှစ်ခုကို group ဖွဲ့ထားလိုက်မယ် control G အတွင်းဘက်မှာကိုရီးယားဘလူးပဲဖြစ်ဖြစ်ဒီတိုင်းပဲထားလိုက်အောင်ဘာကြောင့်လဲဆိုတော့ဒီမှာသတိကန်ကျွန်တော်သုံးပါလေသတိကန်ဆွဲမယ်သတိကန်ဆွဲမယ်ဆိုရင်ကျွန်တော် polygon 2သုံးရမယ်အနားကြီးအတွက်သတိကန်ဖြစ်တဲ့အတွက်သုံးနာပေါ့ဆွဲချလိုက်တယ် control လေးကိုဖိမယ်ဒါမှသုံးနာညီသတိကန်ထွက်လာမယ်โอเคသူ့ကိုအတွင်းဘက်ကိုဒါတွဲလိုက်လေကျွန်တော်ချုပ်အတွင်းဘက်ကို copy ပွားရင်းနဲ့ချုပ်မို့ဆိုရင်ကျွန်တော်သုံးဆွဲလို့ရတဲ့သူက condo ရှိမယ် condo နဲ့ကျွန်တော်အတွင်းဘက်ကိုပွားကျင်တာဆိုတော့ inside condo ကိုယူပေါ့သူလိုချင်တဲ့ကွာဝေးယူမယ်ဒီဘက်ကကွာဝေးကိုချိန်လို့ရမယ်ဟောဒီလိုလေးပေါ့ရပြီသူ့ကိုခွဲမယ် arrange နဲ့ကနေပြီးတော့ break condo group ပတ်အဲ့လိုခွဲပြီးတော့ဒါပုံထဲကအရောင်တိုင်းကျွန်တော်တရားအောင်စီဖြည့်လိုက်မယ်အဲ့လိုဖြည့်မယ်ဆိုရင်ကျွန်တော် smart feed tool လေးသုံးလို့ရတယ်ကဲ smart feed tool လေးနဲ့အပြင်ဘက်ကရောင်ဒီအပြာရောင်အတွင်းထဲကိုနှိပ်လိုက်အတွင်းထဲကရောင်ဒီအဖြူရောင်ဟောဒီအတွင်းထဲကရောင်ဒီလိမ္မော်ရောင်ဖြစ်ပါတယ်ဒါလေးပဲဒီသုံးခုလုံးကို select ပေးတယ်သူ့ရဲ့ outline ကိုဖြောက်မယ် order ဖိပြီးတော့နှိပ် group ဖွဲ့မယ် control G ဒီဘက်ကိုလာမယ်အရွယ်စားသေးမယ်ရှစ်ကိုဖိပြီးတော့အောက်ဘက်ကိုနည်းနည်းရှည်မယ်ဟောဒီပုံစံလေးပေါ့ကဲပေါ်ကတော့ကျယ်လေး control ဖိပြီးတော့နှိပ်တယ်ဖြူရောင်လေးဒီဘက်ကိုလာထားတယ်ပြီးရင်စင်တာညှိလိုက်တယ် C ဟုတ်ပြီအဲ့တော့ဒီလေ့ကျင့်ခန်းလေးကိုလေ့ကျင့်ပေးပါ